နေ့မှာဗာနှုတ်ကပတ်တော်နဲ့အနှဲငဝင်ခခြင်းလဲဆိုလို့ရှင်ကြော်အယုံကြည်ခြင်းကိုအချိန်တင်ပါဆိုတဲ့နှုတ်ကပတ်တော်နဲ့အနှဲငဝင်ခခြင်းတာဖြစ်တယ်ဆိုတော့ဘာလို့လဲဆိုလို့ရှင်ကြောင့်ယုံကြည်ခြင်းဟာလူတယောက်အတွက်အင်မတန်မှအရေးကြီးတယ်ဟုတ်တယ်နော်ကျွန်တော်တို့ဒီအသင်းတော်မပြောနဲ့လောကမှာတော့မှနော်ဒီအဒီဘယ်လိုပြောမလဲလူတွေကနော်တရားဟောတာဖြစ်ဖြစ်ဘာပဲလို့လို့ယုံကြည်ခြင်းရှိရမယ်ယူပါယုံရှိရမယ်ဆိုမှအမြဲတမ်းပြောတယ်ဟုတ်တယ်နော်ကိုသွားချင်တဲ့နေရာကိုဖြစ်ချင်တဲ့အရာကိုယုံရမယ်လုပ်ငန်းစတယ်ဆိုလို့ရှိရင်လည်းအဲလုပ်ငန်းအောင်မြင်ရမယ်ဆိုမှယုံရမယ်ဆိုမှအမြဲတမ်းပြောလို့ရှိတယ်ဘာမှမယုံဘဲနဲ့ဘာပဲလို့လို့အောင်မြင်မှာမဟုတ်ကိုလုပ်တဲ့အရာကိုကိုအောင်ကိုယုံဖို့ရန်အတွက်လိုတယ်ဟုတ်တယ်နော်ဒါကနော်အခုမှပဲလူတွေကပြောတာတမာချန်းစာကလွန်ခဲ့တဲ့နှစ်4000 2000 ယေရှုခရစ်တော်နှစ်ကလေးကဘာလုပ်နေလဲဆိုလို့ရှင်အဲ့ဒီယုံကြည်ခြင်းကိုတင်ပေးထားပြီဖြစ်တယ်အဲ့ဒါကိုလူတွေက copy လုပ်နေတာဖြစ်တယ်เนาะကျွန်တော်တို့ဒီ speaker တွေဘာတွေอ่ะယုံရမယ်ယူပါယုံရှိရမယ်အမှန်တော့ကျမ်းစာထဲမှာအကုန်ရှိပြီးသားဖြစ်တယ်အဲ့ဒါဆိုတော့ကျောင်းယုံကြည်ခြင်းဆိုတာကျောင်းမလေးရှားမှာလာတဲ့အခါမှာလဲเนาะကျောင်းအားလုံးကယဉ်မှန်းချက်တွေရှိတယ်ယုံတဲ့အရာတွေရှိတယ်ဟုတ်တယ်เนาะကျွန်တော်အလုပ်လုပ်မယ်ပစံရမယ်တရက်မှာဘလောက်ပစံစုမယ်အိမ်ဆောက်မယ်အမျိုးမျိုးသောယုံကြည်ခြင်းအမျိုးမျိုးနဲ့လာကြတယ်ဟုတ်တယ်နော်မလေးရှားကိုလာပြီးမှဘာယုံကြည်ခြင်းမှမရှိဘူးဘာမှမယုံထားဘူးဆိုလို့ရှင်တေးချတယ်ကျွန်တော်အသက်ရှင်နေတာကဘာအတွက်ပဲအသက်ရှင်မလဲဆိုလို့ရှင်အလုပ်လုပ်တယ်စားတယ်တည်တဲ့ရက်ကိုထိုင်ဆောင်နေတဲ့လူတယောက်နဲ့ဘာမှထူးမှမဟုတ်ဘာလို့ဆိုဘာယဉ်မှန်းချက်မှမရှိတာဘာယုံကြည်ခြင်းမှမရှိတာလူတိုင်းအားလုံးကတရက်ကြိုင်တည်ရမှာပဲဒါပေမဲ့အခုအချိန်ကမကြသေးဘူးအဲ့ဒီတေမဲ့နေ့ကိုထိုင်ဆောင်ပြီးမှအလုပ်လုပ်ပြီးမှထမင်းစားပြီးမှထိုင်ဆောင်နေတာနဲ့တူတူပဲယူပါယုံယုံကြည်ခြင်းမရှိဘူးဆိုလို့ရှင်ဟုတ်တယ်နော်ဆိုတော့ကျောင်းအသက်ရှင်တဲ့အချိန်မှာကျောင်းအထဲမှာယုံကြည်ခြင်းယူပါယုံရှိဖို့ရန်အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်အာမင်ဆိုတော့ဟာဘကုတ်အခန်းကြီး7အပိုင်းငယ်7ကနေ4ကိုကျွန်တော်အရင်ဆုံးဖတ်ချင်တယ်စစဖတ်တာနဲ့ဘာတွေ့ရလဲဟာဘကုတ်ကဖျားခင်ကို complain တက်တယ်ဘာမှတော့မလာသူ complain တက်တဲ့အရာကအရင်ဆုံးလာတယ်ဟဘကုတ်အခန်းကြီးတဲ့အပိုင်းငယ်7နှစ်စရောက်တာပါဆိုဟဘကုတ်ကဖျားနေဘာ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 ဆိုမှ complain တက်တယ်ဖျားခင်ကိုအပြစ်တင်တယ်ဘာအပြစ်တင်လဲဆိုလို့ရှင်ကျွန်တော်ခေါ်တဲ့ຢာကိုမချားဘဲနဲ့ဘယ်မြကကာလပတ်လုံးနေမလဲတဲ့နော်အောက်မှာဆိုလဲသူက complain တွေကြီးပဲတက်ထားတာကျွန်တော်အပိုင်းငယ်9 8ကိုလဲဆက်ဖတ်မယ်ဆိုလို့ရှင်ဟဘကုတ်ကဖျားခင်ကိုဘာမြင်လဲဆိုလို့ရှင်အပြစ်မြင်တယ်ဖျားခင်အပေါ်မှာဖျားခင်ကတရားမြတ်တဲ့ဖျားမဟုတ်ဘူးလို့မြင်တယ်ဖျားခင်ကဘာလို့နော်ဒီအရာတွေကိုကြုံစီလဲဆိုရင်မှဖျားခင်ကို complain တက်တယ်ပြီးမှမတရားသောသူတွေကြတော့ကောင်းစားပြီးမှမတရားတဲ့သူတွေကတရားတဲ့သူတွေကိုအနိုင်ကျင့်လုပ်တယ်တဲ့ကျွန်တော်တို့ရဲ့အထဲမှာဖျားခင်ကိုတခါလဲအဲ့လိုဟို complain မတက်ဘူးလားမေးခွန်းမမေးဘူးလားမေးဘူးတယ်ဟုတ်တယ်နော်ငါဖျားကြောင့်ငါလောက်ဖျားကြောင့်သွားတာလဲငါပဲငါလောက်ဆူတောင်းတာလဲငါပဲငါဖျားနဲ့မှန်ကန်တယ်ငါဖျားကြောင့်မြေရန်သွားတယ်ငါဆူတောင်းတယ်စမ်းစာလဲမြေရန်ဖတ်တယ်ဒါပေမဲ့ငါမှာကောင်းကြီးမရှိဘဲနဲ့ဖျားကြောင့်တခါမှမရောက်ဘူးတဲ့အယက်သမားပို့ပြီးမှစမ်းမာနေတယ်ငါလောက်ပြဿနာမကြုံရဘူးခါလည်းမထင်ဘူးလားထင်တယ်ဟာဘကုတ်လဲဖျားကိုအဲ့လိုပြောတာမတရားတဲ့သူတွေကတရားတဲ့သူတွေကိုအနိုင်ကျင့်တယ်တဲ့ဝိုင်းကြတယ်တဲ့ကျောင်းတခါလေအဲ့လိုမျိုးရှိတယ်ဟုတ်တယ်နော်ငါကောင်းကောင်းမမှုနေပြီးမှဘာလို့ခဏခဏပြဿနာပဲကြုံနေရတာလဲငါဖျားနဲ့မှန်ကန်ပြီးမှဘာလို့ငါခဏခဏဖျားရတာလဲငါမိသားစုထဲမှာဘာလို့ပြဿနာခဏခဏကြုံတာလဲအလုပ်တွေကခဏခဏဘာလို့အဆင်မပြေဖြစ်နေတာလဲဖျားကြောင်းဆောင်တခါမှမရောက်တဲ့ဟိုမှာဖျားတရားတော့မတိတဲ့သူအယက်သမားကပို့ပြီးမှငါထက်အဆင်ပြေနေတယ်ပစံဆိုလို့ရှင်လဲငါထက်ပို့ပြီးမှရှိနေတယ်ဖះကောင်းကြီးကပို့ရှိတယ်လို့ပဲเนาะခါလေဖះเจ้าမသွားဘဲနဲ့နေပို့ကောင်းမလားဆိုစဉ်းစားတဲ့ချိန်တောင်ရှိတယ်ဟာဘကုတ်လဲဖះကိုအဲ့လိုမျိုး complain တက်တာငါကိုဘာလို့ဒီလိုထားရတာလဲငါရဲ့ခေါ်တံကိုမကြားဘူးလားကျွန်တော်ဆူတောင်းတဲ့ခါတွေမှာဖះကင်ကိုမေးခွန်းမထုတ်ဘူးဘူးလားထုတ်ဘူးတယ်เนาะကျွန်တော်ဆူတောင်းတာနားမငြောင်းတော့ဘူးလားနော်အရက်ပဲပြန်တော့ရမလို့လို့နော်ဖះကိုပဲပြန်မတိပဲအေးဆေးနေရမလို့လို့ပြန်ဖြစ်နေတခါလေးနော်ကို့ဘေးနာကဖះတရားမတိတဲ့သူကကို့ထက်တာနေတယ်ကို့ထက်စားကောင်းတောက်ကောင်းပတ်စံလဲရှိကိုကနော်တခါလေးပတ်စံကဟိုဂရပ်ကားခါဖို့တော့မှမရှိ
အချိန်တွေဒီခါမှာဘုရားကကွန်ပလိန်တက်မိတယ်အဲ့ဒါကဘယ်အချိန်လဲဆိုလို့ရှိရင်ဟာဘကုတ်ရဲ့အတ္တတာထဲမှာသူဟာယုံကြည်ခြင်းမှာတိတ်ပြီးမှအာမကြီးတဲ့အချိန်မှာဖြစ်တယ်အာမင်ဒီဟာဘကုတ်ကဘာကိုပဲမြင်လဲဆိုလို့ရှိရင်ပတ်ဝန်းကျင်ရဲ့အချိန်တွေကိုပဲမြင်တယ်ပတ်ဝန်းကျင်အချိန်တွေအပေါ်မှာပဲမူတည်ပြီးမှသူကစကားပြောတယ်ပဝန်းချင်းမှာဂျုံနေရတဲ့အရာကိုပဲဖျားခင်ကို complaint တက်တယ်။ပဝန်းချင်းမှာဂျုံနေရတဲ့အရာတိုင်းပဲစကားပြောတယ်။ဒါကဘာကြောင့်မလို့လဲဆိုလို့ရှင် तू ဟာဖျားအပေါ်မှာယုံကြည်ခြင်းအားနည်းနေတဲ့အတွက်ကြောင့်မလို့ဖြစ်တယ်။ဒါပေမဲ့အခန်းချင်းနဲ့အပိုင်ငယ်နှစ်နဲ့သုံးကိုကျွန်တော်ဆက်ဖတ်ရအောင်။ဒီမှာဟာဘကုတ်ကဘာဖြစ်လဲဆိုလို့ရှင်ဖျားခင်ကအခန်းချင်းတက်မှာတော့ဖျားခင်ကိုဟဘကုတ်ကဖျားခင်ကို complaint တက်တယ်ဒါပေမဲ့အခန်းချင်းနဲ့ရောက်တဲ့အခါမှာတော့ဟဘကုတ်ဘာသဘောပေါက်သွားလဲဆိုလို့ရှင်သဘောဖြောင့်တဲ့သူကယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ဆိုတဲ့အရာကိုသူကသဘောပေါက်သွားတယ် hallelujah ဂလာတိအခန်းကြီး3အပိုင်ငယ်7ကိုလည်းကျွန်တော်ဖတ်စေချင်တယ်ဖြောင့်မတ်တဲ့သူတနည်းအားဖြင့်ခုနလိုမျိုးဖျားခင်နဲ့သွားလာတဲ့သူအမြဲတမ်းဖျားနဲ့သွားလာတဲ့သူကဘာနဲ့အသက်ရှင်ရမယ်လို့ပြောလဲယုံကြည်ခြင်းအားဖြင့်အသက်ရှင်ရမယ် hallelujahအခြေအနေအရာအသက်ရှင်ရမယ်လို့ပြောလားမဟုတ်ဘူးယုံကြည်ခြင်းအပြည့်အသက်ရှင်ရမယ်အခြေအနေကတော့ကောင်းခြင်းမှကောင်းမယ်အခြေအနေကတော့အဆိုးတွေဖြစ်ကောင်းဖြစ်နိုင်တယ်အခြေအနေကတော့ဝမ်းနည်းဆရာအကြောင်းအရာတွေပဲဖြစ်ဖြစ်လိမ့်မယ်ဒါပေမဲ့ယုံကြည်ခြင်းနဲ့အသက်ရှင်ရမယ်အခြေအနေမကောင်းပေမဲ့ယုံကြည်ခြင်းတော့ကောင်းဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာဖြောင့်မတ်တဲ့သူကဘာဖြစ်မလဲဆိုယုံကြည်ခြင်းနဲ့အသက်ရှင်ရမယ်အခြေအနေပေါ်မှာမူတည်ပြီးမှအသက်ရှင်ရမှာမဟုတ်ဘူး hallelujah ဆိုတော့အခြေအနေပေါ်မှာကျွန်တော်အခြေအနေပေါ်မှာအသက်မရှင်ဘဲနဲ့ယုံကြည်ခြင်းနဲ့အသက်ရှင်တယ်ဆိုတာဘယ်လိုမျိုးလဲ hallelujah ရေကျမ်းစာထဲမှာဆိုလို့ရှိရင်ယောသတ်တို့ယောသတ်ဆိုလို့ရှိရင် तू ဟာကျွန်ဖြစ်တယ်ရောင်းစားခံရတယ်ကျွန်ဖြစ်တယ်ဒါပေမဲ့ तू ဟာအဲ့ဒီကျွန်ဘဝမှာပဲ तू ဟာအသက်ရှင်နေတာမဟုတ်ဘူးသူဟာတရက်ကြလို့ရှင်ဖျားခင်သူ့ကိုယူပါယုံပေးတဲ့ဘယင်နေရာကိုရောက်မယ်ဆိုတော့ယုံကြည်ခြင်းနဲ့အသက်ရှင်တာဖြစ်တယ်။အာမင်။ဒါကြောင့်မလို့ तू ကျွန်ဖြစ်တဲ့အတွက်ကြောင့်မလို့ तू အများကြီးမှာနေရရင်တော့မှအကောင်းဆုံးအသက်ရှင်တယ်။ထောင်ထဲမှာနေလည်းအကောင်းဆုံးအသက်ရှင်တယ်။ဒါဝိလည်းထိုနည်းသူစားပဲ။ तू ဟာဗိတ်သိက်ခြင်းခံပြီးခံတဲ့အခါမှာ तू ဟာတိုးပဲဆက်ထိန်နေတယ်ဒါပေမဲ့ तू อ่ะယုံကြည်တာပါဆိုလို့ရှင်တရက်ကြလို့ရှင်ငါဖျားခင်ငါ့ကိုအတုံးပြမယ်ငါ့ကိုကောင်းကြည့်ပေးမယ်ငါ့ကိုချီးမြှောက်မယ်ဘယင်နေရာမှာချီးမြှောက်မယ်ဆိုတာဒါဝိကယုံနေတာဖြစ်တယ်အာမင်လောလောဆယ်မှာတော့ तू อ่ะတိုးထိန်ဖြစ်တယ်လောလောဆယ်မှာတော့ထောင်ထဲမှာကြာတယ်လောလောဆယ်မှာတော့ကျွန်မှာပဲရှိနေသေးပေမဲ့ तू อ่ะအဲ့ဒီအခြေအနေကိုပဲကြည့်တာမဟုတ်ဘာကိုကြည့်လဲဆိုလို့ရှင်လာမယ့်အနာဂတ်ကို तू อ่ะကြည့်နေရဖြစ်တယ်ယုံကြည်နေရဖြစ်တယ်ဟာလေလုယာသင်ယခုလက်ရှိမှာဘလို့မျိုးအကာလနဲ့ကြုံနေရလဲအရေးမကြီးဘူးသင်အဲ့ဒီအခြေအနေကိုပဲမကြည့်နဲ့ဟာလေလုယာဖယားခင်ပေါ်မှာယုံကြည်ခြင်းဆက်ပြီးမှတင်ပါအာမင်ဟာဘကုတ်ကအခန်းကြီးတင်မှာတော့ तू ကဖယားခင်ကို complaint တက်ပေမဲ့အခန်းကြီးနှစ်ရောက်တဲ့ခါမှာတော့ဖယားကို complaint မတက်တော့ဘာလဲဆိုလို့ရှိရင်ယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ဆိုတဲ့အရာ तू ကသဘောပေါက်သွားတာဖြစ်တယ်ဟာလေလုယာအာမင်ဆိုတော့ယုံကြည်ခြင်းနဲ့အသက်ရှင်တဲ့အခါမှာကျွန်တော်ဘာလုပ်ရမလဲဆိုလို့ရှင်အဲ့ဒီယုံကြည်ခြင်းကိုလက်တွေ့လှုပ်ဆောင်ရမှာဖြစ်တယ်အာမင်ယာကုပ်အခန်းကြီးရှင်ယာကုပ်အခန်းကြီးနှစ်အပိုင်ငယ်22ကိုဖတ်ရအောင်ယုံကြည်ခြင်းကဘာလဲဆိုလို့ရှင်အကျင့်နဲ့ပြုပြင်ရမယ်တဲ့ဟာလေလုယာယုံကြည်ခြင်းရှိတယ်ဆိုလို့ရှင်အကျင့်နဲ့လုပ်ရမှာဖြစ်တယ်ယုံကြည်ခြင်းတော့မရှိပြီးမှအကျင့်လက်တွေ့မရှိဘူးဆိုလို့ရှိရင်အဲ့ဒါကပါဆိုယုံကြည်ခြင်းအတေဖြစ်တယ်။ဒါကြောင့်မလို့ယုံကြည်ခြင်းရှိလာတဲ့အခါမှာအဲ့ဒီယုံကြည်ခြင်းကိုလက်တွေ့လုပ်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး16အပိုင်ငယ်18ကိုလည်းဖတ်စေချင်တယ်။တကယ်မှာရှောလူကဘာဖြစ်လဲဆိုလို့ရှိရင်လူရှာခိုင်းတဲ့အခါမှာလူတယောက်ကဒါဝိဒ်ကိုဘယ်လိုမျိုးမိတ်ဆက်ပေးလဲဆိုလို့ရှိရင်နော်ကျွန်တော်တွေ့ဘူးတဲ့သူတယောက်ကတဲ့ဘာအသက်ရှိလဲဆိုစောင်းတီးတဲ့အသက်ရှိတယ်ရဲရင်ချင်းအစွမ်းတက်တဲ့နဲ့ပြည့်စုံတယ်စစ်မှု၌၎င်းပညာစကား၌၎င်းလေ့ကျက်ပါဤလေ့ကျက်ပါဤဆိုတော့တေချာလေးဝိုင်းထားရအောင်လေ့ကျက်တယ်ဆိုတာကဘာလဲဆိုလို့ရှင်အမြဲတမ်းလေ့ကျင့်နေတာကိုပြောတာဖြစ်တယ်အမြဲတမ်းလှုပ်ဆောင်နေတာကိုဖြစ်တယ်ဟာလေလုယာသင်ဒီကနေ့ကိုပြန်စစ်စစ်အောင်ကိုယ့်ရဲ့အတ္တထဲမှာအမြဲတမ်းကိုအမြဲတမ်းလှုပ်တဲ့အရာကဘာလဲ။ဆူတောင်းခြင်းလား။နှုတ်ကပတ်တော်ဖတ်ခြင်းလား။ပေးကမ်းခြင်းလား။ဖျားချောင်းတက်ခြင်းလား။ဒါမို့အတ္တပညာတစ်ခုခုကိုအမြဲတမ်းသင်ယူနေတာလား။
ชีพูยันตรลูอะเดฮาเลลูยาลูတွေကခုနဟာဘကုတ်အထဲမှာဟာဘကုတ်ကျွန်တော်အခန်းကြီးနှစ်ထဲမှာလည်းပါဆိုလို့ရှိရင်ဗျာဒိတ်ယူပါယုံကိုတင်ပုံးပေါ်မှာချရေးပါတဲ့ပြေးတဲ့သူတွေပြင်လင်မြင်လို့ရအောင်အဲ့ဒီယူပါယုံကိုရေးပါတဲ့တနည်းအားဖြင့်လူတွေကတင့်ကိုကြည့်တဲ့အခါမှာတင်ဘလိုမျိုးလူလဲဆိုတာကိုချက်ချင်းမှတ်မိအောင်အသက်ရှင်ပါဆိုတော့ပြောချင်တာဖြစ်တယ်ဟာလေလုယာဒါဝိကလည်းဘလိုမျိုးအသက်ရှင်လဲဆိုလို့ရှင်လူတွေကသူ့ကိုဘလိုမျိုးမြင်လဲဆိုစောင်းတီးတတ်တဲ့အသက်ရှိတယ်တဲ့ရဲရင်ချင်းအစွမ်းတတိနဲ့ရှိတယ်တဲ့ဟာလေလုယာစစ်မှု၌၎င်းစကားပြောစွမ်းရည်မှာ၎င်းပြည့်စုံတယ်တဲ့လူတွေကဒါဝိကိုအဲ့လိုမျိုးမြင်တာဟာဘကုတ်ထဲမှာလည်းအဲ့လိုပဲပြောဟာဘကုတ်ထဲမှာလည်းအဲ့ဒါကိုပြောချင်တာဖြစ်တယ်ဟာဘကုတ်ထဲမှာလည်းပြေးတဲ့လူတွေကတောင်မှကိုယ့်ကိုကြည့်တဲ့အခါမှာကိုဘသူလဲဆိုတာကိုတိအောင်အသက်ရှင်ရမယ်ဟာလေလုယာကိုဘေးကလူကကိုကိုကြည့်တဲ့အခါမှာတင်ဘသူလဲဆိုတာသိပါစေအာမင်ဒါဝိကိုလူတွေကမိတ်ဆက်ပေးတယ်ဒီလူဟာဒီဒါဝိဟာစောင်းတီးတဲ့နေရာမှာလည်းအယံတော်တယ်စစ်မှုမှာလည်းကျွမ်းကျင်တယ်ဟာလေလုယာစကားပြောစွမ်းရည်လည်းကောင်းတယ်ဟာလေလုယာအဲ့ဒီအရာကိုဘာလို့လဲဆိုအမြဲတမ်းလိကျက်တယ်တိချာရေးထားနော်လိကျက်လေကျက်တယ်ဆိုတော့တခါတရံမစိတ်ကူးမစိတ်ပါမထားလို့တာမဟုတ်အမြဲတမ်းလုံနေတာဖြစ်တယ်အာမင်ကျွန်တော်တို့ရဲ့တက်တာထဲမှာတင်းရဲ့တက်တာထဲမှာတင်ပါကိုလေကျက်နေလေအခုချိန်မှာအလုတ်တော့မပြောနဲ့အလုတ်ကတော့နေ့တိုင်းသွားနေဆိုကိုယ့်ရဲ့ကိုယ်တိုးတက်မှုအတွက်နော်အလုတ်ကပတ်ဆိုင်ရဖို့အတွက်ပဲကိုယ်တိုးတက်ဖို့အတွက်မဟုတ်ကိုယ်တိုးတက်ဖို့အတွက်တင်ပါလေကျက်နေလေအခုချိန်မှာဟာလေလုယာဘာလေးချက်နေလဲကိုကိုကိုမေးကြည့်အောင်အာမင်ဂီတာတီးတဲ့နေရာမှာလေးချက်တာတခြင်းဆိုတဲ့နေရာမှာလေးချက်နေလားတရားဟောမှာလေးချက်နေလားဆုတောင်းခြင်းမှာလေးချက်နေလားဘယ်နေရာမှာလေးချက်နေလဲစီးပွားရေးလုပ်ဖို့ရန်အတွက်လေးချက်နေလားတခုခုမှာတင်လေးချက်ဖို့ရန်အတွက်လိုအပ်တယ်လေးချက်တယ်ဆိုတာအမြဲတမ်းလုံနေတာဖြစ်တယ်တခါတလေလုံတာမဟုတ်ဟာလေလုယာဒါကြောင့်မလို့ကျောင်းရဲ့အသက်တာထဲမှာယုံကြည်ခြင်းရှိတဲ့အတိုင်းကျွန်တော်ဘာလို့ဖို့ရန်တွန့်ဆိုအမြဲတမ်းလေ့ကျက်ဖို့ရန်တွန့်လိုအပ်တယ်။တင်တကယ်လို့တရက်မှတင်ဟာတရားဟောဆရာဖြစ်မယ်ဆိုတော့ယုံကြည်ခြင်းရှိတယ်ဆိုလို့ရှိရင်အခုခရေကနေစပြီးတရားဟောချက်တွေပြင်ရမှာဖြစ်တယ်။တရားဟောတွေလေ့ကျင့်ရမှာဖြစ်တယ်။တင်တရက်မှဘီလီယံနာဖြစ်မယ်တင်စက်ယုံတီထောင်မယ်ဆိုလို့ရှိရင်စက်ယုံတီထောင်တဲ့အခါမှာဘာတွေလိုအပ်လဲ။ဘလိုမျိုးတွေစီမံခန့်ခွဲရမလဲ။ဘလိုလူတွေကိုတင်ဥဆောင်ခိုင်းမလဲအခုခရေကနေတင်ယူရမှာဖြစ်တယ်လေ့ကျက်ရမှာဖြစ်တယ်ဟာလေလုယာတင်ဂီတာတမားတယောက်ဖြစ်မယ်ဆိုလို့ရှင်အခုခရေကနေတင်ဂီတာတီးတာလေ့ကျင့်ရမှာဖြစ်တယ်ပီယနိုတွေတီးတာလေ့ကျင့်ရမှာဖြစ်တယ်အာမင်ဟာလေလုယာဒီကနေ့ကျွန်တော်တို့ဘာလို့ရမလဲဆိုအမြဲတမ်းကိုယ့်ရဲ့ယုံကြည်ခြင်းတိုင်းလေ့ကျက်ဖို့ရန်တွတ်လိုအပ်တယ်ဒါဝိမှာဆိုလို့ရှင် तू ကစောင်းလဲတီးတတ်တယ်ရဲရင့်တယ်တဲ့စစ်မှုပိုင်းဆိုင်မှာလည်းကျွမ်းတယ်တရားဟောဆရာတော်တော်များကဒါဝိနဲ့ကောလျက်ကိုတိုက်ခိုင်းတဲ့အခါမှာဒါဝိကစစ်မှုမကြွမ်းဘူးစစ်မှုလည်းမတင်ဘူးလို့ပဲအမြဲတမ်းဟောတယ်။ကျမ်းစာထဲမှာတည်ချရေးထားတဲ့စစ်မှု၌၎င်းဒါဝိကစစ်မှုတင်တန်းတော့မတက်ပင်မဲ့တိုးထင်းနေရင်စစ်မှုပညာမှာလည်းကျွမ်းကျင်တဲ့သူဖြစ်တယ်။အာမင်။နောက်တစ်ခုကပါပညာစကား၌၎င်းစကားပြောစွမ်းရည်စကားပြောစွမ်းရည်ကောင်းတဲ့သူတွေကနော်အခုခက်မှာဆိုလို့ရှင်ကောင်းမလေးတွေအများကြီးရမှာနော်ကောင်းမလေးတွေရပါစကားပြောအရန်တော်ကီကောင်းတဲ့သူတွေကြိုက်တယ်လေဟုတ်တယ်နော်ကျဲခူးလို့မရအောင်ဆိုတာတည်တယ်ကျဲခူးပေးမယ်ဆိုရင်လည်းယုံတာပဲနော်ဆိုတော့ဘာလဲစကားပြောစွမ်းရည်ဒါဝိကနော်မင်းကလေးတွေစကားပြောဆိုကျွန်တော်ကနော်ဆယ်ခါပြောရင်တော့ကောင်းမလေးကငင်းတယ်ဒါဝိကတစ်ခါပဲပြောမှာချက်ချင်းရမှာဘာလို့ဆိုစကားပြောစွမ်းရည်မှာအရန်တော်ကီကောင်းတယ်စံစာထဲမှာတေချာပေါက်ရေးထားနော်တေချာရေးထားစကားပြောစွမ်းရည်ကောင်းတယ်တဲ့ဟာလေလုယာနေ့ကျွန်တော်တို့စကားတရားဟောရမယ်ဆိုအခုခရဲစကားပြောစွမ်းရည်တွေကြောင့်ကျင့်ဖို့ရန်အတွက်လိုအပ်တယ်သင်ပါလို့မလဲနာကအဲ့ဒါကိုသင်လေ့ကျင့်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာကျွန်တော်ဆိုလို့ရှင်လေကျွန်တော်ကဟိုကိုတယောက်ထဲနေတာအရန်ဟိုတယောက်ထဲနေခြင်းတဲ့သူဖြစ်တယ်အရန်အေးတယ်နော်ပြီးရင်ဟိုအလုပ်လုပ်ရင်လည်းကိုကကိုအေးစက်ကွန်ပျူတာနဲ့လုပ်နော်လုပ်ပြီးမှကိုကကိုအေးစက်တသိပ်လေးနေတာခြိုက်တယ်ဒါပေမဲ့ကျွန်တော်ဒီပြောင်းလဲပြီးတဲ့နောက်ပိုင်းတရားတွေဟောတဲ့အခါ home set တွေသွားတဲ့အခါမှာလူတွေကိုမိတ်ဆက်ရတယ်ငီးကိုနာမည်ဘယ်လိုခေါ်လဲဘာလဲဘယ်မှာလဲဘယ်မှာနေရလဲဘယ်လောက်ကြာလဲအဲ့ဒါတကယ်တမ်းကျွန်တော်မပြောချင်ဘူးဘာလို့ဆိုအရန်ပင်ပန်းတယ်လို့ခံစားရတယ်
เนาะだめจรโฮมเซเบตวาบิตยาถะฮอฮอบีราเนลูเนแลสกามเปียวเฉชิงเปลี่ยนอะโลမျိုးโซเบตูอ่ะจรโหลีซามาแลเบตูอ่ะจรโหไฉมาแลนิดแตมาแลကျွန်တော်ကစကားပြောတာမိတ္တဟာယမကောင်းပေမဲ့ဘာလို့ရလဲဆိုမိတ္တဟာယဖွဲတဲ့နေရာမှာကျွန်တော်ဘာလို့ရဆိုအမြဲတမ်းလေ့ကျင့်ရတယ်လူတွေနဲ့တွေ့တယ်ဆိုမိတ္တဟာယဖွဲရတယ်လူတွေနဲ့တွေ့တဲ့အခါမှာကျွန်တော်စကားပြောရတယ်ဟ ோம் ဆဲမှာတွေ့တဲ့အခါမှာလူတွေကိုရင်းရင်းဆက်ဆံရတယ်ဒါပေမဲ့ကျွန်တော်အထဲမှာတကယ်ဖြစ်နေတာစကားမပြောဘဲနေပူကောင်းတယ်ကျွန်တော်ကပူပြီးမှစိတ်ချမ်းသာတယ်ဘေးနားမှာစကားတတတတပြောဆိုကျွန်တော်အဲ့တယောက်ကိုအရန်နာငီးတယ်လို့ခံစားရတယ်เนาะဒါပေမဲ့ကျွန်တော်ဘာဖြစ်လဲလူတွေနဲ့မိတ္တဟာယဖွဲ့ခြင်းမှာကျွန်တော်ဘာဖြစ်လေ့ကျင့်နေတယ်တင်ကိုယ်တိုင်လဲတင်ဘယ်နေရာမှာတင်เนาะတရက်မှာမတည့်ရချင်းလဲတင်လှုပ်ချင်းလဲအဲ့ဒါကိုတင်လေ့ကျင့်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအာမင်ဘာမှမလေ့ကျင့်ဘာမှမလေ့ကျက်ဘဲနဲ့ဘာမှဖြစ်လာမှာမဟုတ်ဟာဘကုတ်ထဲမှာဘာပြောလဲဆိုလို့ရှိရင်ခုနအချိန်တန်တဲ့အခါမှာတဲ့เนาะဒီမှာဘာပြောလဲဆိုလို့ရှိရင်ထိုယူပါယုံဤချင်းချက်သောအချိန်နှင့်ဆံ၍အမှုကုန်ရသောကာလကိုဆိုလို၏မုတာနှင့်ကင်းလို့ဆိုင်းတော်လဲမျောလင့်လောနောက်မကြဘဲဤကံအမှန်ရောက်လိမ့်မည်ဤကံအမှန်တော့ရောက်လာလိမ့်မည်ဒါပေမဲ့မလေ့ကျင့်တဲ့သူတွေအတွက်ရောက်လာမှာမဟုတ်လေ့ကျင့်တဲ့သူတွေအတွက်ပဲအချိန်တန်တဲ့အခါမှာရောက်လာမယ်လူတော်တော်များကပါလဲအချိန်တန်တယ်ဆိုလို့ရှင်ဘုရားခင်ကောင်းကြည့်ပေးမယ်အချိန်တန်တယ်ဆိုလို့ရှိရင်ဒါဖြစ်မယ်အချိန်တန်တယ်ဆိုလို့ရှိရင်အဲ့ဒီအချိန်တန်တယ်ဆိုတာဘယ်အချိန်ကိုပြောချင်တာလဲသိလားထိုင်ဆောင်နေဘယ်တော့မှအချိန်တန်မှာမဟုတ်အချိန်တန်တယ်ဆိုတာကဘောလုံးလေ့ကျင့်တာကဘောလုံးလေ့ကျင့်ပြီးမှတော်လာတဲ့အခါမှာအချိန်တန်တဲ့အခါမှာပဲပွဲထွက်လို့ရတယ်ဘောလုံးတော့မှမဟာမကန်တက်ဘဲနဲ့ပွဲထွက်လို့ရမှာမဟုတ်အချိန်တန်မှာမဟုတ်ကျန်းစာအုပ်တော်အရှင်းတော့ကောင်းကောင်းမထန်တက်ဘဲနဲ့တရားဟောဖို့အချိန်တန်မှာမဟုတ်အချိန်တန်တဲ့ဆိုတာနင်းထိုင်တဲ့ဖရားရဲ့အချိန်တန်လာမှာမဟုတ်တင်းရဲ့ပင်စင်ချင်းအချိန်တန်တဲ့အခါမှာလို့ပြောချင်တာကျွန်တော်တို့ရဲ့ပင်စင်ချင်းအချိန်တန်တဲ့အခါမှာလို့ပြောချင်တာဖြစ်တယ်ဟာလေလုယာအချိန်မတန်ပဲနင်းထိုင်တဲ့ဘယ်ဟာမှာအချိန်တန်လာမှာမဟုတ်အာမင်အဲ့ကြောင့်မလို့ကျောင်းရဲ့အသက်တာထဲမှာဖခင်ရဲ့အချိန်တန်လာတဲ့အခါမှာကောင်းကြီးရမယ်အချိန်တန်တဲ့အခါမှာဖခင်ကချီးမြှောက်မယ်အချိန်တန်တဲ့အခါမှာဖခင်ကင်ကောင်းကြီးပေးမယ်ဆိုတာကသင်လေ့ကျက်နေတဲ့အချိန်တန်တဲ့အခါမှာဖခင်ကကောင်းကြီးပေးမယ်ဖခင်ကချီးမြှောက်မယ်ဖခင်ကအသုံးပြုမယ်ဟာလေလုယာဘာမှမလေ့ကျက်ဘဲနဲ့ဘာမှဖခင်ဘယ်မှအချိန်တန်မှာမဟုတ်တေဘဲတေသွားမယ်အချိန်တန်တယ်ဆိုတာရောက်လာမှာမဟုတ်လူချို့ကအဲ့လိုမျိုးရမ်းပြောတယ်ဖခင်လိုတော်ရှိရင်ပေါ့အချိန်တန်ရင်ပေါ့ဖျားအချိန်တန်တဲ့အခါမှာဖျားအချိန်တန်တာထိုင်ဆောင်လို့မရအောင်တင်ဖက်ကဖျားအချိန်တန်လာအောင်ပြင်ဆင်ခြင်းမရှိဘူးဆိုလို့ရှင်တည်တဲ့အထိအချိန်တန်မှာမဟုတ်အာမင်ဟာလေလုယာဒါကြောင့်ကျောင်းရဲ့အသက်တာထဲမှာလေ့ကျင့်ဖို့ရန်အတွက်လိုအပ်တယ်လေ့ကျင့်နေတဲ့အရာရှိဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာဓမ္မအရဆိုရင်အခန်းကြီးဆက်ခွန်ကိုပြန်ဖတ်စီခြင်းနဲ့ဆက်ခွန်ဘလောက်လဲဆိုလို့ရှင်ကျွန်တော်ဘေးအောင်ဖတ်စီခြင်းလဲဆိုလို့ရှင်34ကိုဖတ်ရအောင်ဒါဝိကသူ့ကိုသူဘလို့မိတ်ဆက်လဲဆိုလို့ရှင်အခုကပရမတခုကတော့လူတွေကဒါဝိကိုမိတ်ဆက်ပေးတာဒီလူဟာဒီလိုမျိုးစောင်းတီးတတ်တဲ့သူဖြစ်တယ်နော်အခုပြောမယ်ဆိုလို့ရှင်လူတွေကဆာတဗစ်ထောင်ဆိုလို့ရှင်ဂီတာတီးတတ်တယ်နော်အဲ့လိုမျိုးလူတွေကမိတ်ဆက်ပေးတာဒါပေမဲ့ဒါဝိကသူ့ကိုသူဒီနေရာမှာတော့သူမိတ်ဆက်တဲ့နေရာကပါဆိုလို့ရှင်အဘဤတိုးတို့ကိုထင်းချောင်းဆင်အခါချင်းနေတဲ့ဝင်တွေလာ၍တိုးတငယ်ကိုလာကြိုက်တဲ့အခါမှာအဲ့ဒီခြင်တဲ့ဝင်တွေကိုပြန်ပြီးမှတတ်တယ်မုတ်စိတ်ကိုကင်မှပြိုက်တက်လိုက်တယ်တဲ့ဒီထဲမှာဝင်နဲ့နှစ်ပန်းလုံးရဲတဲ့သူရှိလားရှိဘူးခြင်တဲ့လာရင်ထွက်ပေးမဲ့လူတွေကြီးပဲနော်ဒါဝိကဝင်လာတယ်ခြင်တဲ့လာတယ်ထွက်မပေးဘူးသူ့ရဲ့တိုးတွေကိုသူပြစ်မထားဘူးတိုးဆိုတာကဒါဝိမှာအများကြီးရှိတယ်တကောင်နှစ်ကောင်ပဲရှိတာမဟုတ်ပြန်ပြီးမှမွေးလို့ရတယ်ပြန်ပြီးမှနောက်တကောင်ပြုစုလို့ရတယ်တကောင်လောက်ကတော့ဘာလို့ကိုက်လဲကိုက်ပါစေပစ်ထားလို့ရတာပဲကျွန်တော်တို့ဆိုလို့ရှိရင်အဲ့လိုပဲထားမှာပဲเนาะတိုးတကောင်အတွက်เนาะပြန်ပြီးမှချင်းနေနဲ့ပြန်တိုက်ခတ်ရဲတဲ့သူရှိမလားเนาะသရစ်ဆန်တကောင်အတွက်နဲ့ကိုယ့်ရဲ့အသက်ကိုတော့မရင်ရဲကြပါဘူးเนาะဆိုတော့ဒါဝိကဘာဖြစ်လဲသရစ်ဆန်တကောင်အတွက်တိုးတကောင်အတွက်တော့မှ तू ကဘာလို့ဆိုသူ့ရဲ့အသက်ကိုရင်ပြီးမှချင်းနေကိုပြန်ပြီးတိုက်ခိုက်တာဖြစ်တယ်ဝင်ကိုပြန်ပြီးမှတိုက်ခိုက်တာဖြစ်တယ်သူဟာသူလုံနေတဲ့အရာကတိုးထိန်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အတသေးလေးဖြစ်ဖြစ်မယ်ဒါပေမဲ့သူဘာလုံနေလဲဆိုတော့အကောင်းဆုံးလုပ်တယ်ဟာလေလုယာသင်ယခုသင်ကျွန်တော်တို့လက်ရှိရှိနေတဲ့နေရာကအငယ်ဆုံးသောနေရာဖြစ်ဖြစ်လိမ့်မယ်အ
အနှိမ်ဆုံးသောနေရာဖြစ်ဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီနေရာမှာအကောင်းဆုံးလုံးထိုးရန်အတွက်လိုအပ်တယ်ဟာလေလုယာအကောင်းဆုံးအစီခံဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာပြီးမှဒါဝိဒ်ကသူ့ကိုယ်သူချောလို့ရှိမှာဒီကောလေးကိုတိုက်ဖို့ရန်အတွက်သူမိတ်ဆက်တဲ့ခါမှာဘာမိတ်ဆက်သူ့ရဲ့အစွမ်းတတိကိုသူကထုတ်ပြီးမှပြောပြီးမှမိတ်ဆက်တယ်ဒီနေ့ကျွန်တော်တို့ရောကိုယ့်ရဲ့တငယ်ချင်းတွေကိုကိုမိတ်ဆက်တဲ့ခါမှာဘယ်လိုမျိုးမိတ်ဆက်မလဲကျွန်တော်နာမည်ထောင်စာလန်းပါကျွန်တော်ဟာပကံဆေးတယောက်ပါအဲ့လိုမျိုးမိတ်ဆက်မလားအင်တာဗျူးဘယ်နေရာတော့အင်တာဗျူးရှိရတယ်မလေးရှားမှာအင်တာဗျူးလို့တထေးစမှာအင်တာဗျူးသွားလုပ်တဲ့ခါမှာနော်မလုပ်ရဘူးလားတထေးတွေကဘာမေးတယ်လေအရင်တော့ဘာလုပ်ဘူးလဲဘာလုပ်တတ်လဲမမေးဘူးလားအင်တာဗျူးဖြေတဲ့ခါမှာမေးတယ်တထေးတွေကမလေးရှားရောက်တာဘလောက်ကြပြီလဲအရင်တော့ဘာလုပ်ဘူးလဲဘာလုပ်တတ်လဲနော်ဆရာဘူးလေးချွတ်ချစ်ပင်ကန်အဲ့ဒါပဲမရနော်ကျောင်းဆိုတော့လူကိုမိတ်ဆက်တဲ့ခါမှာတင်ဘလိုမိတ်ဆက်မလဲတင်ကိုတင်ဘလိုမိတ်ဆက်မလဲဥမာကျွန်တော်ဆိုလို့ရှိရင်ကျွန်တော်မိတ်ဆက်မယ်ကျွန်တော်က DMC အမှုတော်ဆောင်တယောက်ဖြစ်ပါတယ်ကျွန်တော်ကင်မရာကောင်းကောင်းရိုက်တတ်တယ်ကျွန်တော်ဗီဒီယို edit တွေလုပ်တတ်တယ်ကျွန်တော်ကွန်ပျူတာတွေသုံးတတ်တယ်ကျွန်တော်မိတ်ဆက်လို့ရတယ်တင်ရောတခြားသူကိုကိုယ့်ရဲ့တငယ်ချင်းတွေကိုတင်မိတ်ဆက်တဲ့ခါမှာဘလိုမိတ်ဆက်မလဲကျွန်တော်တမျက်စိလဲတတ်တယ်ကျွန်တော်ပကံဆေးတတ်တယ်အဲ့ဒါနဲ့ပဲမိတ်ဆက်မလားမြန်မာနိုင်ငံမှာဆိုလို့ရှိရင်လေเนาะလူတွေကကျွန်တော်ကဆရာဟောပါကျွန်တော်ကဒီဟာပါမိတ်ဆက်တဲ့ခါမှာမပြောဘူးလားပြောတယ်အရေးကြီးတယ်ကို့အထဲမှာရှိတဲ့အစွမ်းစားလူတွေကိုမိတ်ဆက်တဲ့ခါမှာတင်ဘလို့မိတ်ဆက်မလဲတင်မှာရှိဖို့ရန်အတွက်လိုအပ်တယ်ကျွန်တော်တို့မှာရှိဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာတငယ်ချင်းတွေနဲ့တွေ့တဲ့ခါမှာတင်ကိုတင်မိတ်ဆက်တဲ့ခါမှာတင်မိတ်ဆက်ဖို့အတွက်တန်ဖိုးရှိဖို့အတွက်လိုအပ်တယ်ဘာတန်ဖိုးမှမရှိဘဲနဲ့နာမည်တစ်ကြောင်းပဲမိတ်ဆက်ဖို့မဟုတ်အာမင်နာမည်ရဲ့နောက်ကွယ်မှာအဲ့ဒီလူရဲ့တန်ဖိုးရှိကိုရှိရမယ်။ဟာလေလုယာ။အာမင်။ဆိုတော့ဒါဝိဒ်ကသူ့ကိုယ်သူဘလို့မိတ်ဆက်လဲဆိုလို့ရှင်ဝင်တွေခြနေတွေကိုတိုးတွေကိုဝင်တွေခြနေတွေကလာပြီးမှကြိုက်တဲ့ခါမှာတော့ရိုက်တတ်တဲ့သူအစွမ်းတတိရှိတယ်။ဒါကြောင့်မလို့ငါကိုယ်လက်ကိုသွားပြီးမှတိုက်ရဲနိုင်တယ်ဆိုပြီးမှသူ့ကိုယ်သူမိတ်ဆက်တယ်။ဟာလေလုယာ။သင်ကောဘလို့မိတ်ဆက်မလဲ။ဟာလေလုယာ။သင်မှာရှိတဲ့အစွမ်းစားနဲ့မိတ်ဆက်ဖို့ရန်အတွက်လိုအပ်တယ်။Hallelujah. ဒါကြောင့်မလို့တင်နေတိုင်းမှာတင်လေ့ကျက်တဲ့အရာရှိဖို့ရန်အတွက်လိုအပ်တယ်။တင်ယူတဲ့အရာရှိဖို့ရန်အတွက်လိုအပ်တယ်။ Hallelujah. ယုံကြည်ခြင်းဆိုတာဘာလဲ။လက်တွေ့လုပ်ခြင်းဖြစ်တယ်။တရက်မှာကျွန်တော်ဟာတရားဟောဆရာဖြစ်မယ်ဆိုရင်မှယုံကြည်ပြီးမှစံစာတော်တရက်မှာတခါမှမဖတ်ဘူးဆိုလို့ရှိရင်တေးချတယ်ဘယ်တော့မှဖြစ်လာမှာမဟုတ်ဘူး။ဂီတာသမားဖြစ်မယ်ဆိုရင်မှကိုယ့်ကိုယုံကြည်ထားတယ်။အဲ့ဒီယုံကြည်တဲ့အတိုင်းမလုပ်ဘူးဂီတာတော်မှတခါမှမတီးဘူးဆိုလို့ရှိရင်တေးချတယ်ဘယ်တော့မှဂီတာဆရာဖြစ်လာမှာမဟုတ်ဘူး။ဖန်ဝါရှိဘူးဆောင်တဲ့အခါမှာလူတွေမျက်မှောက်တော့ခံစားရမယ်ဆိုမှသင်ရဲ့အတ္တထဲမှာလက်တွေမှာအိမ်မှာတစ်ချိန်မှတစ်ခါမှဝါရှိမလုပ်ဘူးပရေးစ်မလုပ်ဘူးတစ်ချိန်မဆိုဘူးဆိုလို့ရှင်လူတွေကောင်းကြည့်ရမှာမဟုတ်တစ်ချိန်မဆိုတာတစ်ချိန်မဆိုဘဲနဲ့နေတာပဲပုံပုံတော့ထင်ရှားမယ်ဟာလေလုယာဒါကြောင့်မလို့သင်လေ့ကျက်တဲ့အရာရှိဖို့အတွက်လိုအပ်တယ်သင်ယုံကြည်ခြင်းရှိတဲ့အတိုင်းသင်လေ့ကျင့်တဲ့အရာရှိဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာကျောင်းမီဒီယာပိုင်းဆိုင်ရာတဲ့တင်လူတွေကိုကောင်းချီးရမယ်ယုံကြည်တယ်ဆိုလို့ရှိရင်ယခုခရေရဗီဒီယို edit တွေဘယ်လိုလုပ်ရလဲတပ်ပုံတွေဘယ်လိုလုပ်ရလဲကင်မရာတွေဘယ်လိုကန်ရလဲလေ့ကျင့်ရမှာဖြစ်တယ်လေ့လာရမှာဖြစ်တယ်ဟာလေလုယာဘာမှအလကားနဲ့ဖြစ်မလာအချိန်တိုင်ဖြစ်လာမယ်ဆိုတာကတင်းရဲ့လေ့ကျင့်တဲ့အချိန်တန်မှတင်းအသုံးပြုလို့ရတဲ့အချိန်ရောက်မှဖယားခင်ကအသုံးပြုမယ်ဟာလေလုယာအာမင်ဒါဝိဒ်ကအမြဲတမ်းသူဟာလေ့ကျင့်နေတဲ့သူဖြစ်တယ်။အာမင်။ယောသကလည်းပါလေ။ထောင်ထဲမှာနေကြွင်မာပဲနေ။သူတရက်မှာဘယင်ဖြစ်မယ်ဒုတိယဘယင်ဖြစ်မယ်။ဒါပေမဲ့သူ45အိမ်မှာနေတဲ့အခါမှာအမြဲတမ်းသူဟာစီမံခန့်ခွဲတဲ့အခါမှာသူ့ရဲ့တခင်ကတော့မှပြန်ထဲကြည့်ဆရာမလို့လောက်အောင်ကိုသူစီမံခန့်ခွဲရင်းမှာကောင်းတယ်။ထောင်ထဲမှာဆိုလို့ရှိရင်လေသူ့မှာရှိတဲ့အိမ်မက်တွေကိုအနက်ပြန်နိုင်တဲ့အနက်ပြန်တဲ့ဒီသူ့ဂျေဇူးကိုအမြဲတမ်းသူဟာထောင်ထဲမှာထောင်ထဲရောက်သွားလို့ငါမဖြစ်နိုင်ဘူးငါကတော့ကျွံဖြစ်သွားပြီထောင်ထဲလည်းရောက်သွားရင်ငါရဲ့အိမ်မက်တွေကတော့ဖြစ်လာမှာမဟုတ်ဘူးဒါကြောင့်လူတွေရဲ့အိမ်မက်ကိုလည်းငါအနဲ့မပြန်တော့ဘူးဘာမှမလေးကျင့်တော့ဘူးငါဘာမှမလုပ်တော့ဘူးဆိုလို့ရှင်ယောသတ်ဘာမှဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ယောသတ်သူရောက်တဲ့နေရာတိုင်းမှာသူ့ရဲ့သူ့ဂျေဇူးကိုသူအမြဲတမ်းလေးကျင့်တယ်ဟာလေလုယာထောင်ထဲမှာရောက်လာတဲ့သူတွေရဲ့အိမ်မက်ကိုလည်းဘာသာပြန်ပေးတယ်ဟာလေလုယာဘယင်ရှေ့ရောက်မှဘယင်ရဲ့အိမ်မက်ကိုဘာသာပြန်တာမဟုတ်ထောင်ထဲမှာနေကလေးကသူ့ရဲ့အိမ်မက်ဘာသာပြန်နိုင်တဲ့သူ့ဂျေဇုကိုသူကလေ့ကျင့်နေပြီသူများတွေကိုပြန်ပေးနေပြီဟာလေလုယာအာမင်ဒါက
ဒါကြောင့်မလို့တင်ယခုလက်ရှိရှိနေတဲ့နေရာမှာလေ့ကျင့်နေဖို့ရန်အတွက်လိုအပ်တယ်။ထိရောက်မှမဟုတ်ဘူး။ယခုအစခရဲကတင်လေ့ကျင့်နေဖို့ရန်အတွက်လိုအပ်တယ်။အာမင်။ယခုတင်လက်ရှိလုံနေတဲ့အရာကတသေးလေးဖြစ်ဖြစ်လိမ့်မယ်။ဒါပေမဲ့အဲ့ဒီပုံမှာလေ့ကျင့်ပါ။ဟာလေလုယာ။အာမင်။စီးပွားတမားဖြစ်မယ်ဆိုလို့ရှိရင်စီးပွားနဲ့ဆိုင်တဲ့အရာတွေကိုလေ့လာပါ။ဟာလေလုယာ။မီဒီယာတမားဖြစ်မယ်ဆိုလို့ရှိရင်မီဒီယာနဲ့ဆိုင်တဲ့အရာကိုလေ့လာပါ။တရားဟောဆရာဖြစ်မယ်ဆိုလို့ရှိရင်တရားဟောချက်တွေပြင်ပါကျင့်ပါ။music ရှင်ဖြစ်မယ်ဆိုလို့ရှိရင်အခုခရဲကနေ music တွေလေ့ကျင့်ဖို့အတွက်လိုအပ်တယ်။ hallelujah amen ဆိုတော့ကိုကိုကိုဘာလုပ်ရမလဲဆိုလို့ရှိရင်လေ့ကျင့်ရမယ်။ယုံကြည်ခြင်းကိုမြင့်တင်ရမယ်။ amen hallelujah နောက်တစ်ခုကျွန်တော်ဖတ်ရအောင်။ဟာဘကုတ်အခန်းကြီး3အပိုင်ငယ်16ဆက်ခွန်ကိုဖတ်ရအောင်။ဟာဘကုတ်အခန်းကြီး3ရောက်တဲ့အခါမှာတော့ဟာဘကုတ်စီမှာရောက်လာတဲ့ဖခင်ရဲ့စကားကဘာလဲဆိုလို့ရှိရင်ယင်လှုပ်ရှားတယ်တဲ့။မေးခိုင်တယ်တဲ့တုံထုတ်တယ်တဲ့ကျောင်းငယ်တုန်းကနော်ဗာလေညမိုးချုပ်မှာဆိုလို့ရှိရင် TV ကြီးကြည့်တယ်လေဟုတ်တယ်နော် TV ကြည့်ပြီးမှအိမ်ပြန်တယ်အိမ်ပြန်တော့မိဘကိုလည်းကြောက်သေးတယ်လမ်းကလည်းမောင်မောင်ကြီးမိတွေလည်းမရှိဆိုလမ်းကိုလည်းကြောက်ရသေးလမ်းမှာတခုခုဖြစ်မှလည်းတရေတွေခြောက်မှလည်းကြောက်ရသေးတယ်နော်ဆိုတော့ဘာဖြစ်လဲကြောက်ကြောက်ရွရွနဲ့အာပြင်းနေနော်တုံတုံလုံးနဲ့အိမ်ကိုပြန်ရတယ်ဘာလို့လဲကြောက်လို့ဟုတ်တယ်နော်ဆိုတော့ဒီမှာလဲဟာဘကုတ်ကဗာလဲဆိုလို့ရှင်ဖခင်ရဲ့အတန်တော်ကြားတဲ့အခါမှာကြောက်ရွံ့ခြင်းရှိတယ်ကြောက်ပြီးမှတုံတောင်တုံတယ်တဲ့နော်အဲ့လိုမျိုးဖြစ်ဖြစ်မှာပေါ့လေနော်သူတို့ဗာမေးခိုင်းတယ်မေးတော့မှထုတ်တဲ့အထိတကူလုံးထုတ်တဲ့အထိကြောက်ရွံ့ခြင်းရှိတယ်တဲ့ဖခင်ရဲ့ဗျာဒိတ်တော်ကြားတဲ့အခါမှာလူတော်များကဖခင်ရဲ့စကားအတန်ဆိုလို့ရှင်ကောင်းခြင်းမင်္ဂလာအတန်ပဲထင်နေကြတာဖခင်ကအသုံးပြုမယ်ဖခင်ကဟောအပြည့်မယ်ကောင်းခြင်းပေးမယ်အဲ့ဒါပဲထင်နေကြတာမဟုတ်ဟာဘကုတ်စီမှာရောက်လာတဲ့ဖခင်ရဲ့စကားတန်ကပါဆိုကြောက်ဆရာကောင်းတဲ့ဖခင်ရဲ့အတန်တော်ဖြစ်တယ်။အဲ့ဒါကပါလဲဆိုလို့ရှင်အမှုရောက်သောနေ့လုံကြံသောသူတွေတောင်မှနောက်ဆုံးအချိန်ထိဟာဘကုတ်ကိုဖခင်ကနေခိုင်းမယ်။ဥပမာတနည်းအားဖြင့်နိုင်ငံသူတို့ရဲ့နိုင်ငံကိုလူတွေကလာပြီးမှလုံကြံတဲ့အခါမှာလာတိုက်ခိုက်တဲ့အခါမှာလူတွေအားလုံးတည်သွားမယ်။ဒါပေမဲ့ဟာဘကုတ်ကမတည်ဘဲနဲ့နောက်ဆုံးအထိနေရမှာ။ဟာဘကုတ်ထဲမှာနော်ဖျားကင်းငါ့ကိုဘာလို့စောစောစီးမတည်ခိုင်းတာလဲ။ तू မေးပိုင်ခွင့်ရှိတယ်။အခန်းကြီးတစ်ကပုံစံလိုမျိုးနဲ့ဆိုလို့ရှင်။ तू အတွက်နိုင်ငံရေးလည်းမကောင်း။နိုင်ငံရေးမှလည်းလုံခြံခံရမယ်တဲ့။လူတွေအားလုံးကဘာလဲ။အမှုရောက်တော်နေ့အထိ तू ကိုဖျားကထားမယ်တဲ့။ပြီးမှတင်းမောတဖန်းပင်လည်းမပွင့်ရဘူးတဲ့။စပစ်သီးလည်းမရှိဘူးတဲ့။နိုင်ငံရေးလည်းမကောင်းဘူး။စိုက်ပျိုးရေးလည်းမကောင်းဘူး။ပြီးမှဘာလဲ။တိုးချန်ထဲမှာတိုးမရှိဘူးတဲ့။နွားတင်းကုတ်မှာနွားမရှိဘူးတဲ့။မျိုးမျိုးမျိုးရေးလည်းမကောင်းသူ့ဘဝမှာဘာမှမကောင်းနိုင်ငံရေးဆိုမကောင်းစီးပွားရေးလည်းမကောင်းတော့မျိုးမျိုးရေးလည်းမကောင်းတော့သူ့ဘဝရဲ့အခြေအနေက0ထက် minus ရောက်နေပြီဒါပေမဲ့ဟာဘကုတ်ကအဲ့ဒီချိန်မှာပါဆိုတို့တော်လဲ18မှာတေးချမှတ်ထားပါတို့တော်လဲထာဝရဘုရား၌ငါဝမ်းမြောက်၍ငါကိုကယ်တင်တော်မူသောဘုရားခင်ကိုအမိပြု၍ရှင်လာမီဟာလေလုယာအချိန်တွေကတော့မကောင်းပေမဲ့ဟာဘကုတ်ပါဆုံးဖြတ်ချက်ချလဲဆိုလို့ရှိရင်အခုချိန်မှာငါထာဝရဖျားထာမှာဝမ်းမြောက်မယ်ထာဝရဖျားကိုမျောလင့်မယ်ဟာလေလုယာအာမင်ကျွန်တော်ဒီနိုင်ငံရေးမြန်မာနိုင်ငံမှာနိုင်ငံရေးဆဆဟွာဖြစ်တဲ့အခါမှာကျွန်ဖျားကြောင်းမှာဝတ်ပြုကြတယ်ချင်းမုံကိုးကွယ်ကြတယ်ကခုံကြတယ်ချို့လူတွေကဘာလာပြောလဲသိလားမြန်မာနိုင်ငံမှာတဲ့နိုင်ငံရေးအလောက်အချိန်တွေမကောင်းတာနင်တို့မလို့ဖះเจ้ามาကခုံရဲတယ်ဖះကိုချီးမွန်းဖះเจ้ามาဖះเจ้าအေးဆေးတက်တာရှက်ဆရာကောင်းတယ်တဲ့ဖះကိုချီးမွန်းတာတော့မှရှက်ဆရာကောင်းတယ်လို့မြင်တဲ့ယုံကြည်သူတွေရှိတယ်ဒါမယုံကြည်သူမဟုတ်ဘူးနော်ယုံကြည်သူအချင်းချင်းပဲလာပြောတာဖះကိုကူးကွယ်တာတော့မှရှက်ဆရာကောင်းတယ်လို့လာပြောတယ်ဟာဘကုတ်ကနိုင်ငံရေးလည်းမကောင်းဘူးစီးပွားရေးလည်းမကောင်းလူမှုရေးလည်းမကောင်းမွေးမြူရေးလည်းမကောင်းဘာအဆိုဘာမှမကောင်းဒါပေမဲ့သူကဘာလို့ဆိုငါအဲ့ဒီအခြေအနေပေါ်မှာပဲမူရက်မှာမဟုတ်ငါဖျားစီမှာဝမ်းမြောက်မယ်ဟာလေလုယာတရားပြဖျားကုန်ဆက်လက်ပြီးမှငါချင်းမွန်းအောင်မယ်ဖျားကုန်ဆက်လက်ပြီးမှငါကိုးကွယ်အောင်မယ်ဟာလေလုယာအခြေအနေပေါ်မှာပဲ तू ကဆုံးဖြတ်ပြီးမှချင်းမွန်းနေတာမဟုတ်အခြေအနေပေါ်မှာပဲမူတည်ပြီးမှ तू ကဖျားကိုကိုးကွယ်နေတာမဟုတ်ဟာလေလုယာဟာဘကုတ်ဒီနေရာမှာဖျားကိုအများကြီးကွန်ပလိန်တက်လို့ရတယ်ဒါပေမဲ့ဟာဘကုတ်ကွန်ပလိန်မတက်တော့အခန်းကြီးတက်မှာတော့ဟာဘကုတ်ကရေလဲကွန်ပလိန်တက်တာဖျားခင်ရော
บาผิดเด้บาผิดเด้ปะสิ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 เนี่ยเนาะอมยาจิคอมเพลนตัดไปแม้อคันจิ3รอบได้คามาတော့ฮาบะกุคอมเพลนไม่ตัดดอบาลุเลยฮาบะกุเยอะแท้มายงจิชิ้นอะชิ่งตินไล่โลผิดเด้ฮาเลลูยาอคันจิเนี่ยมาฮาบะกุกะဖြောင်းမှတ်တော့သူကယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ဆိုတာသူသဘောပေါက်တယ်အခန်းကြီး3ရောက်တဲ့အခါမှာတော့ဘာဖြစ်လဲဆိုလို့ရှိရင်ဟာဘကုတ်ကဖယားဘလောက်ပဲအခြေအနေတွေကဘလောက်ပဲဆိုးနေပါစေငါဖယားကိုပဲမျှော်လင့်တော့မယ်ငါဖယားထမှာပဲဝမ်းမြောက်တော့မယ်ဟာလေလုယာအခြေအနေကကောင်းလို့မဟုတ်ဘူးအခြေအနေကပိုတောင်ဆိုးသွားသေးတယ်ဒါပေမဲ့ဟာဘကုတ်ရဲ့ယုံကြည်ခြင်းကအားကြီးသွားပြီအာမင်ယုံကြည်ခြင်းအားကြီးတဲ့အခါမှာပြဿနာတွေကတတိလေးဖြစ်သွားလိမ့်မယ်။ဒါပေမဲ့ယုံကြည်ခြင်းအားသေးယုံကြည်ခြင်းသေးတဲ့အခါမှာပြဿနာတွေကကြီးကြီးဖြစ်လိမ့်မယ်။အာမင်။သင်ယုံကြည်ခြင်းကြီးလေလေပြဿနာတွေကိုမြင်တဲ့အမြင်ကသေးလေလေ။ဟာလေလုယာ။အာမင်။ဖယားခင်ကိုကြောင့်ယုံကြည်ဖို့ရန်တော်လိုအပ်တယ်။ဟာလေလုယာ။ယုံကြည်ခြင်းမှာတိုးပွားတဲ့သူကလည်းဘာဖြစ်မလဲဆိုလို့ရှိရင်ဖယားခင်နဲ့အတူတွာလာခွင့်ရှိမယ်။ဟာလေလုယာ။ဘာရည်ရလဲဆိုလို့ရှင်ဖယားရခင်ကိုယုံကြည်ခြင်းမှကြီးပွားတဲ့သူကဘာဖြစ်မလဲဆိုလို့ရှင်ဖယားရခင်နဲ့အတူကျင်လည်ရမယ်ဆိုတဲ့အရာကိုရေးထားတာဖြစ်တယ်ဆိုတော့တနည်းအားဖြင့်ဘာလဲဆိုလို့ရှင်ယုံကြည်ခြင်းကြီးတဲ့သူကပဲဖယားရခင်နဲ့သွာလာလို့ရမယ်ဟာလေလုယာယုံကြည်ခြင်းရှိတဲ့သူကပဲဖယားရခင်ရဲ့အမှုပြုခြင်းတွေကိုမြင်ရမှာဖြစ်တယ်အာမင်ဆိုတော့ကျွန်တော်ဒီဆရာကြီးတစ်ယောက်ကပါနော်ဘာပြောလဲဆိုလို့ရှင်သူက DL Moody ကြားဘူးလားတရားဟောဆရာကြီး DL Moody သူ့ရဲ့တရားဟောပွဲတွေမှာအမြဲတမ်းစကားပြန်ပေးတဲ့သူတယောက်ဖြစ်တယ်ဒီဘာလိုမျိုးလဲဆိုလို့ရှင်ဒီဘာလဲဂျပန်လူမျိုးအဲ့နဲ့ तू ကသူကိုယ်တိုင်ကလည်းဘာလုပ်လဲဆိုလို့ရှင်လူတွေကိုစုအနာငိမ့်ချင်းတွေစုတောင်းပေးတယ်စုတောင်းပေးတဲ့အခါမှာလူတွေကမကြမ်းမာတဲ့သူတွေကကြမ်းမာတယ်လမ်းမလျှောက်နိုင်တဲ့သူတွေကလမ်းလျှောက်တယ်နာမကြတဲ့သူတွေကနာကြတယ်။သူကိုယ်တိုင်နမိတ်လက္ခဏာနဲ့အကြီးကျယ်မှုတော်ဆောင်တယ်။ဒါပေမဲ့တရက်မှကြတော့သူ့သမီးကနေမကောင်းဖြစ်တယ်။အကြီးကျယ်နေမကောင်းဖြစ်တယ်။အဲ့ဒါသူလဲဆူတောင်းတယ်။ဆူတောင်းပေးတယ်။သူ့သမီးအတွက်ရေလဲဆူတောင်းပေးတယ်။ဒါပေမဲ့သူ့သမီးမကြမ်းမလာအောင်နောက်ဆုံးသူ့သမီးဆုံးသွားတယ်။အသက်ပါဆုံးသွားတယ်။အဲ့နဲ့အဲ့ဒီဂျပန်မှာရှိတဲ့ဆရာကြီးဒီယယ်မူရီကိုစာရေးတယ်။ငါကိုယ်တိုင်လူတွေကိုမကြမ်းမာတဲ့သူတွေကိုဆူတောင်းပေးတဲ့အခါမှာကြမ်းမာတယ်။ဒါပေမဲ့ငါသမီးကြတော့ဘာလို့မကြမ်းမာတာလဲ။ဘာလို့တည်သွားတာလဲ။ဒီဆရာကြီးဒီယယ်မူရီကိုစာဖို့ပေးတယ်။အဲ့နဲ့ဆရာကြီးဒီယယ်မူရီကဘာပဲပြောလဲဆိုလို့ရှင်စာအများကြီးမျိုးဘာပဲပြောလဲဆိုလို့ရှင်။ငါတို့ဟာဖျားသခင်မဟုတ်ဘူး။ဖျားသခင်ဘာအမှုပြုခြင်းလဲငါမသိဘူး။ဒါပေမဲ့ဖယားရခင်ကတင့်ကိုသူ့အပေါ်မှာဆက်ပြီးမှယုံကြည်ခြင်းမှအားကြီးဖို့ရန်အတွက်တင့်ကိုတိုင်လေ့ကျင့်ဖို့လိုအပ်တယ်ဆင်မစာရေးတယ်။ဟာလေလုယာကျွန်တော်တို့ကြုံနေရတဲ့ပြဿနာတွေအပေါ်မှာဖယားရခင်ကျွန်တော်တို့ကိုဘာတင်ခိုင်းစေခြင်းလဲ။ဖယားရခင်ကျွန်တော်တို့ကိုသူ့အပေါ်မှာဘလောက်တာ၍ယုံကြည်ခြင်းအားကြီးဖို့ရန်အတွက်လှုပ်ခိုင်းစေခြင်းလဲဆိုတာတင်ယူဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာအာမင်သူကိုယ်တိုင်သူများတွေအတွက်ကြမ်းမာပြီးမှသူ့သမီးမကြမ်းမာတဲ့ခါမှာအကြီးအကျယ်စိတ်တက်ကြတယ်အကြီးအကျယ်တရားဟောခြင်းစိတ်တော်မရှိဘူးဒါပေမဲ့ဘာဖြစ်လဲဆိုလို့ရှင်ဆရာကြီးကဘာပြောလဲဆိုရင်ယုံကြည်ခြင်းမှာထပ်ပြီးမှလေ့ကျင့်ပါဖယားခင်ကိုယုံကြည်ခြင်းမှာထပ်ပြီးမှကြီးပွားစေပါဟာလေလုယာကျွန်တော်တို့ကျွန်တော်ကိုယ်တိုင်ယခုချိန်အရန်အဆင်ပြေလို့ဒီနေရာမှာလာပြီးမှတရားဟောနေတာမဟုတ်ဘူးဖြစ်တယ်အဆင်မပြေတဲ့အခါတွေအများကြီးရှိတယ်ကျောင်းဒီမှာဆရာလာနေတဲ့ဆရာဆရာမတွေကိုတိုင်နော်ခါလီမှာမကြမ်းမာပဲနဲ့လာရတဲ့အချိန်တွေရှိတယ်ကျောင်းမကြမ်းမာလို့အာကျွန်တော်နော်ခန်းစားချက်မကောင်းလို့အဖို့မှာလာတရားမဟောဘူးဆိုတော့ဆရာဆရာမတွေမရှိဘူးနော်ချို့ယုံကြည်သူတွေကလားအာဒီနေ့ဖះကျောင်းသွားဖို့ပြင်းတယ်မသွားတော့ဘူးနော်ခန်းစားချက်တိုင်းလုပ်တယ်ဒီနေ့မိုးရွာလို့မလာတော့ဒီနေ့နေသိပ်မကောင်းလို့မလာတော့ကျွန်တော်တို့လည်းနော်အာဒီနေ့တရားဟောဖို့စိတ်မပါလို့မဟောတော့ဘူးအဲ့လိုမျိုးမဟုတ်ဘူးကျွန်တော်တခါမှဟာလေလုယာနေကျွန်တော်တို့ရဲ့အထဲမှာဖယားခင်ရဲ့အထဲမှာကျွန်တော်တည့်ရက်ပြီးတည့်ရက်ယုံကြည်ခြင်းမှာအားကြီးဖို့ရန်အတွက်လိုအပ်တယ်အာမင်ဟာလေလုယာဟာဘကုတ်ကအခန်းကြီးတက်မှာတော့သူဟာဖယားခင်ကိုအများကြီးကွန်ပလိန်တက်တယ်ဖယားခင်ကငါအတွက်မကောင်းဘူးဖယားခင်ကမတရားတဲ့သူတွေကိုကောင်းငါတို့ကြတော့မကောင်းခိုင်းကွန်ပလိန်တက်တယ်အခန်းကြီးနေ့ရောက်တဲ့အခါမှာတော့ဟာဘကုတ်ကဘာမြင်လာလဲဆိုလို့ရှိရင်ဖြောင်းမတ်တဲ့သူကအခြေအနေပေါ်မှာပဲ
yati mamo. Tell madeduga, yongji chen at the shiame. A kanji tong yau de camaro, po po, pimaroma, a chiniga, sobime, habako ya at the tarema, payark and poma to ham yolendore, payark and poma to ham. One help point and the song piede. Hallelujah. Amen. Najamu Jongi at the Tarema, a chinery, comma, a simpima, Payajongu layama mobu. Hallelujah. John Nirema, Licha de Yashipu and Draluade. Tin Jungji Tareya, Tingura, and Yeran Lichin Nipu and Draluade. Hallelujah. The Yaho Chima Lichin Yame. No. So, Sudan Chima Lichin Yame. Hallelujah. Payajong Lachima Lichin Yame. A whom we bow in Chima Lichin Yame. Sebu the poor beach him and leeching yame. Hallelujah. A room we repeat up, Piajong Lara, Sebu the poor repeated Suragali, Mapi ben at the Paniji, Piajong Malaben at the Paniji. Sebu the poor Talama, the Kamapi Beniji, no la solution, Mapi le yabare, Surapilla Roma. Piajong the Pamalavella, Niji, no puzzle, Mapa will le yabare, Surapilla Roma. Also, Pum Hamaluk de Drajongalu. Pum Hamapi de Drajongalu. Hallelujah. That's why we are here at the time. Legion of Yashivazi. You could not let she a chin in my pinning. John Legion of Yashivazi. Young Chichin, they are a good by young Nile. Eddie Young Chichingo. The same be the same. Two Puala Puyandre. The same be the same. Two say Puyandre. Tingura and Legion Yame. Hallelujah. Amen. Alun Canal Mataya Pima Sakayan.